ဟာပုံအကျန်းဖက်စစ်ကောင်စီဗျူဟာဂုံးကိုကရင်မြို့သားလူမျိုးရေးတက်မတော်ပူပေါင်းဖွဲ့မှဝင်ရောက်တိုက်ခိုက်ရမှာတော်လန်ရေးပူပေါင်းတက်ဖွဲ့မှအများပြားထိခိုက်ဆက်ဦးထက်မနေကြဆုံးကော်တူးလေးအုပ်ချုပ်နေမြေမှန်ငါးတက်မဟာဖာပုံခရိုင်မူတော်ခရိုင်ဘူးတော်မျိုးနဲ့ရှိဖာပုံစစ်ကောင်စီဗျူဟာဂုံးကိုလွန်ခဲ့သည့်ဇူလိုင်လ23ရက်နေ့နဲ့တွင်ကရင်မြို့သားလူမျိုးရေးတက်မတော်နဲ့တော်လန်
ရှိရပါတယ်။အဲ့ဒီတိုက်ခိုက်မှုမှာကရင်မျိုးသားလူမျိုးရေးတက်မတော်ပူပေါင်းဖွဲ့မှထိနာခဲ့ပြီးတစ်ဆက်ဦးကျော်ကြတယ်လို့သိရတယ်။ယူဟာကုန်းမရလိုက်ဘူး။ရန်သူဘက်ကဝေဟင်နဲ့မြေပြင်မှာတိုက်ခိုက်ခဲ့တယ်။ဝေဟင်မှာနေရင်နဲ့မနက်၄နာရီကနေည၈နာရီအထိလာပစ်တာလို့အဆိုပါသတင်းရင်းမြစ်ကပြောပါတယ်။ဒီလိုထိနာတဲ့အပေါ်အမိမဖော်လိုတဲ့တာဝန်ရှိကရင်မျိုးသားလူမျိုးရေးတက်မတော်တပ်မှုတအူးကလည်းဖာပွန်စီစဉ်မှာကိုလူတွေထိတာမနေတော့ဘူးဒီအပေါ်မှာပြန်သုံးသပ်ဖို့လိုတယ်ကျွန်တော်တို့တာဝန်ရှိသူတွေလည်းဗတ်ပေါင်းစုံသုံးသပ်ပြီးပြင်တင်တာပြင်လဲတင်တာလဲဖို့လိုနေပြီလို့မြင်နေဖာပွန်ဗျူဟာကုန်းတွင်အကျန်းဖက်စစ်ကောင်စီဘက်မှမြေောက်ခန်းတွေတေချာပြင်ဆင်ထားပြီးနေရာကောင်းယူထားသည့်အတွက်တိုက်ခိုက်သိမ်းပိုက်ဖို့ခက်ခဲတယ်လို့ဆိုပါတယ်ဖာပွန်ရှိအကျန်းဖက်စစ်ကောင်စီရဲ့340တပ်စခန်းကိုလည်းတော်လန်ရေးပူးပေါင်းတပ်ဖွဲ့များကဆက်လက်တိုက်ခိုက်သွားမည်လို့ဆိုပါတယ်340တပ်စခန်းနေရာကိုဆက်ပြီးတိုးနေတော့ပဲမရသေးဘူးဘာဖြစ်ဖြစ်ကျွန်တော်တို့ဤမှန်းချက်တော့ရအောင်လုပ်မယ်လို့အဆိုပါကရင်မျိုးသားလူမျိုးရေးတက်မတော်တက်မှုကဆိုပါတယ်ကထုံခရိုင်ကြိုက်ထုံမြို့နယ်မှာအကျန်းဖက်ဗမာစစ်တပ်လက်နက်ကြီးပစ်ခတ်မှုကြောင့်မွန်ပြည်နယ်ကြိုက်ထုံမြို့နယ်မှာ၂ရက်အတွင်းအရက်သား5ဦးသေဆုံးမှုအပေါ်တော်လန်ရေးတပ်ဘက်ကပစ်ခတ်တာလို့အကျန်းဖက်ဗမာစစ်ကောင်စီတရင်မှာဖြန့်ချီနေတာကိုဒီအကြောင်းကိုအကျန်းဖက်ဗမာစစ်တပ်ထိန်းချုပ်ထားတဲ့မြမအလင်း channel တွေနဲ့အကျန်းဖက်ဗမာတက်လော်ဘီတွေကလူမှုကွန်ရက်နဲ့ telegram တွေမှာဓာတ်ပုံတွေနဲ့တကွစတင်ဖြန့်ဝေနေတာဖြစ်စင်မှာတော့မွန်ပြည်နယ်ကြိုက်ထုံမြို့နယ်မှာနှစ်ရက်အတွင်းအကျန်းဖက်ဗမာစစ်ကောင်စီတပ်လက်နက်ကြီးပစ်ခတ်မှုကြောင့်အရက်သား5ဦးသေဆုံးပြီး10ဦးဒဏ်ရာရရှိခဲ့တယ်လို့ကရင်မျိုးသားအစီအယုံတထုံခရိုင်ကဇူလိုင်30ရက်နေ့မှာထုတ်ပြန်ထားပါတယ်။တင်စီရဲ့နေမြေရဲစခန်းကိုကရင်မျိုးသားလူမျိုးရေးတက်မတော်ဦးဆောင်နဲ့တော်လိုင်းရေးတက်ဖွဲ့တွေတွားရောက်တိုက်ခိုက်ပြီးနောက်တင်စီရဲ့အခြေဆိုင်အမှတ်310အမြောက်တပ်ကနေလက်နက်ကြီးဆက်လုံးထပ်မနေရန်တန်းပစ်ခတ်ခဲ့တာလို့သတင်းဌာနကဖော်ပြထားပါတယ်။အမြောက်တပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်တင်စီရဲ့မြို့ရွာလေးရက်ကွက်အတွင်ကြားရောက်ပောက်ကွဲခဲ့တဲ့အတွက်အသက်45နှစ်အရွယ်ကိုဝင်းဆောင်မျိုးသမီးဒေါ်ကြည်ကြည်လင်းနဲ့ခင်မွန်းဖြစ်သူကိုထိမှန်တည်ဆုံးခဲ့ကအိန်းနီချင်းတော်ရင်ဝေလွင်ဒဏ်ရာရရှိခဲ့တာကြိုက်ထူအခြေဆိုင်အကျန်းဖက်ဗမာစစ်ကောင်စီရဲ့အမှတ်310အမြောက်တပ်ကနေတိုက်ပွဲဖြစ်ပွားရာကြောက်တန်းလေးကျေးရွာဘက်ကိုလက်နက်ကြီးပစ်ခတ်ခဲ့တဲ့အတွက်အလုတ္တမားတွေအပါအဝင်ဒေသခံခုနှစ်ဦးသေဆုံးပြီး6ဦးဒဏ်ရာရရှိခဲ့ပါတယ်ကရင်နီပြည်ဖားဆောင်ဒီမော့ဆုံမြို့နယ်တွေမှာအကျန်းဖက်ဗမာစစ်ကောင်စီတပ်နဲ့ကရင်နီပူးပေါင်းတပ်တွေကြားတိုက်ပွဲတွေဖြစ်ခဲ့သလိုရှမ်းပြည်နယ်ဆက်ဖေကုံပင်လောင်းညောင်ရွှေမြို့နယ်တွေမှာလည်းအကျန်းဖက်ဗမာစစ်ကောင်စီစစ်ကြောင်းတွေကိုပူးပေါင်းတပ်တွေကတံပြန်ထိုးစစ်ဆင်ခဲ့တာကြောင့်တိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့လည်းဆိုပါတယ်။ဇူလိုင်လအတွင်းရိုင်းကော်မြို့မှာအကျန်းဖက်ဗမာစစ်ကောင်စီရဲ့လက်နက်ကြီးတွေဒရုန်းတွေနဲ့ဗုံးကျဲတိုက်ခိုက်မှုတွေကြောင့်အရက်သား5ဦးနဲ့အထက်သေဆုံးခဲ့ပြီးထိခိုက်ဒဏ်ရာရသူအပြားရှိခဲ့တယ်လို့လည်းရေးသားထားပါတယ်။ရိုင်းကုန်မြို့ကတိုက်ပွဲတစ်လနီးပါးအတွင်းနေအိမ်60ကျော်မိရှုဖျက်ဆီးခံရတယ်လို့လည်းဆိုပါတယ်။ကရင်နီပြည်မှာဇူလိုင်လအတွင်းအကျန်းဖက်ဗမာစစ်ကောင်စီနဲ့ကရင်နီမျိုးသားများကာကွယ်ရေးတပ်တွေကြားတိုက်ပွဲတွေမှာစခန်းလေးခုနဲ့ဂိတ်တစ်ခုကိုသိမ်းယူဖျက်ဆီးနိုင်ခဲ့တယ်လို့အကျန်းဖက်ဗမာစစ်ကောင်စီတပ်သား50ကျော်တေဆုံးခဲ့တယ်လို့ဩဂုတ်လ3ရက်နေ့ကကရင်နီမျိုးသားများကာကွယ်ရေးတပ်ကထုတ်ပြန်လိုက်ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းကနေကရင်နီပြည်နယ်ဘက်ကိုစစ်ကြောင်းထိုးလာတဲ့အကျန်းဖက်ဗမာစစ်ကောင်စီတပ်နဲ့ပအုံးပြည်သူစစ်ပါဝင်တဲ့အင်အား900ကျော်ပါတဲ့စစ်ကြောင်းနဲ့ကရင်နီမျိုးသားများကာကွယ်ရေးတပ်ပူးပေါင်းတပ်တွေအကြားပင်လောင်းမြို့နယ်မှာဇွန်လ15ရက်နေ့ကနေဇူလိုင်လ15ရက်နေ့ထိ
ตลาดจ้าไต้หวันรีพิเคเรลูลูสุวาเร่เป็นลองมิวเน่สองเจ้านาวูเจียวบะกูสิจังทูลาเร่เจ้าพ่อพม่าสิกองซีสิจังกูเป็นยี่นีปูบังเดือดดีกาได้ใครเขียมาเจ้าพ่อสิกองซีเบกาอายุเนเซนีว่าจ้าส่งเคเรลูสุวาเร่เจ้าพ่อพม่าสิกองซีเย่สองเจ้าสิท่านสักครั้งก็ต้องคุ้นเนี่ยสักครั้งกูเตยอยู่มิชูพิเศษเก็บีแล้วเนี่ยเขียนหนุ่ยเลยเต็งซีนั่งเคเรลูสุวาเร่ถ้าเปลี่ยนสุไลล่าเซชิเยนีมาซาบีนางช่วยมิวเน่ เพ่งงยูเน่เสร็จหมดไปสี่สายแลมบอชิเจ้าพ่อพม่าสิกองสีเน่ปะอูปีดูสิปูบังทาร์เร่รวยลงสักครั้งกงสิสิเกย์ดุยป่าวินสักครั้งกงนักคุณเน่สิสิเกย์กูเตยอยู่มิชูเกเรลูเล่ทุกเย็นจะมายีตาทาวาร์เร่ที่ใจป่วยจุนเจ้าพ่อพม่าสิกองสีเบก้ายาวต้องเสียจ่อเกย์ส่งเกย์บีแล้วเนี่ยเขียนรวยเต็งสีนั่งเกเรลูเล่สุวาร์เร่ ยาวรีมิวเปียนยาอีอังเซียสิจาวเนตูโดนาตังกูเตยันจูซาเกดีซากะค่ะเซนนิตเตมมูดีลาชูมิวสิกูตัวเองกูเตจางเจนสีตัวจางสิเพดเรียมยาเตเนดีตลีกรันก้าวโชเรียตาทาดีซากะค่ะเซนนิมาเตมยาดีชิมยาวดันสิธานาโจไตไคเขียดีเชนเวสิกูไลเยออังเซียสิจาวมาลาชูโดชิตะเคจินพิตี ลาชูโดสกุดตัวโตสักกะไคเส้นเดิมมูอุสังโดเต็มยาดีโตเลนเอียสุมยามาจ้าเพียดได้ไคเขียบีจ้าส่งยาเกดีทูจังสักกะไคเส้นเดิมมูดีเลกูกูกูเตจังเจนสีตัวเจนพิตี มุ่งยีเน่แต่ผิวเสียมิวเน่เวกมีเจียวเชี่ยงปัญญาทัดแต่งจ้ามาเจ้าจีอปาวินเสียเสียมังอาวุโกนั่นนักการเพื่อตะคูกะวิญญาณพันสีตัวเรลูที่ตาแข็งด้วยแทงงานนี้ตียาวาเร่ปีเกเรโอโกในยันนี้มันเน่เสตนาอีเชิงแค่มาเจ้าเจ้าวิสงเน่วิสันทาร์เรเอียเซงอาอุปาลนั่นนักการเพื่อตะคูกะเวกมีเจียวทัดแต่งจ้าเน่วิญญาณลาเกเรลูสุวาเร่เอรีนาวเจ้ามาชีเร่เสียเสียมาอาลงโก สุสีขันบีนาวนั่นไม่ใช่หมาป่าชีเร่เจ้าจีป่าวินสุสีมีเมียนเสียชีเร่สูบีพันสีตัวเกล้าพันสีขันยาดูเรมาเจ้าโอจีอุ้งยิ้มโจอูทัดแต่งเสียมาเรียพิเตโตเคียนเมียนทงโตขันขันมูเน่มูลาเรนเสียเรียพิเตอุจโจสูรินอุจโจพงเวรูป่าวินเอลูตียาวาเร่ เวคมีจังโอจีป่าวินเสียเสียมาอาวุโกเกย์มิวดาลุมยาวีเตมโรเน่ปิดูกาเกย์ปูบังตะเพริกาลายเอาพันสีตัวราลูอาจารย์พ่อพม่าสิตะลอบีเตลีกรันเชนเนริมาเยดาพบยาราเรชินีบาร์เร่ดีพิเศษในปัตตาบีเกย์มิวดาสียงจัมฮาชาวดาวินชิดูเรเน่ปิดูกาเกย์ตะเพริกาเกย์ยับปังกาเล่เวคมีเจียวอันนี้ป่าวินเจมาอาจารย์พ่อเสกังสีเตเน่เกย์มิวดาลุมยาวีเตมโรอุสัง ในโดนันยี่เอียสุปูบังเตโตจานับแพทย์ไต้เว็บเชปัวทาบีและชิมาเลสี่เตมานีบาร์เร่